so အခုကျွန်တော်ဒီ computer ပေါ်မှာ screen recording လုပ်မယ်ဆိုတဲ့ဟာကိုပြမှာပေါ့နော်ကျွန်တော်သုံးမဲ့ software OBS Studio ပေါ့နော်ဒီမှာကျွန်တော်ထည့်ပေးတာsetting ကတော့မချရသေးဘူး so OBS Studio ကိုဘယ်မှာယူလို့ရလဲဆိုတော့ကျွန်တော် obsproject.com ဆိုတဲ့နေရာမှာထည့်ပြီးတော့ကျွန်တော်တို့ Windows ဆိုလို့ရှိရင် Windows တမှာပေါ့ဒီ computer ဆို Windows computer ပေါ့နော်အဲ့ဆိုသူရဲ့ Windows version ကိုကျွန်တော်တို့ download ဆွဲလို့ရပါတယ်ဆိုလို့ရှိရင်ကျွန်တော် save ဆိုတော့ကျွန်တော်တို့တကယ်လို့ Mac သုံး Mac download ဆွဲလို့ရပါတယ် Mac ကိုကျွန်တော်နောက်ပိုင်းဘယ်လို setting ချရဲဆိုတော့ကျွန်တော်ပြန်ပြောပြပါမယ်ဆိုတော့အခုကျွန်တော် download လုပ်ပြီးပါပြီပေါ့နော်ဒီ file ဒီကနေတွားလို့လည်းရတယ်ကျွန်တော် Windows Explorer ရဲ့ download folder နဲ့တွားလိုက်ရတယ်နော်ဆိုတော့အခုဒီမှာ OBS Studio ကိုကျွန်တော် double click လုပ်ပြီးတော့ဖွင့်လိုက်ပြီ click yes next okay finish လုပ်လိုက်နော် auto configuration wizard yes ပဲ so ကျွန်တော်ဘာလို့ဆိုတော့ကျွန်တော် recording မှာယူချင်တယ် recording ပိုင်းကိုကြံ့ကျင်တွားပြီး solution streaming ပိုင်းကိုတွားတာပိုကောင်းပါတယ် so next ပဲတွားလိုက်ပါနော် so လောလောဆယ်သူပူဝင်ခြင်းကတော့သူကတော့ black screen ပဲကျွန်တော်တွေ့ရပါမယ်ဒါကတော့ကျွန်တော် installation ပိုင်းဖြစ်ပါတယ်ဆိုတော့အဲ့မှာကျွန်တော်တို့ကဒီပထမဆုံး screen ဒီအပြည့်ကိုပေါ်ဖို့အတွက်ကျွန်တော်အရင်ဆုံးဒီ sources ပေါ့နော်သူအရင်မြစ်ကပါလဲဆိုတော့ add ပေးရထည့်ပေးရမယ်ဆိုတော့ add လုပ်မယ်ပြီးရင် display capture ပြီး okay ဆိုတော့ဒီ display capture မှာကျွန်တော်ဒီလိုview တွေအများကြီးပေါ်လာလို့ view layer ပေါ့နော် so ပေါ်လာတကကျွန်တော်ဆက်သုံးတဲ့လူတွေနည်းနည်းတော့ confuse တော့ဖြစ်တယ်ဒါပေမဲ့ဘာမှဖြစ်ဘူးเนาะကျွန်တော်ဒီအောင် minimize လုပ်ပြီးတော့ record လုပ်တဲ့အခါမှာသူ့လိုပျောက်သွားမှာပျောက်ဆိုတော့ဒီ background ပေါ်မှာပဲသူလေးအလုပ်လုပ်နေရလေဆိုတော့ကျွန်တော်တို့ကဒီမှာ display ကတော့ကျွန်တော်ထည့်ပြီးသွားပြီဆိုလို့ရှိရင်ဒီစပြီးတော့ record လုပ်လို့ရပါပြီเนาะ so record လုပ်တဲ့အခါမှာကျွန်တော်တို့ကပထမဆုံးဒီသူ့မှာ setting တွေအားလုံးမချခင်မှာကျွန်တော် default အနေနဲ့စဖန်ကြည့်လိုက်ရအောင်เนาะ okay start recording so hobby okay stop recording so stop recording ကလုပ်ပြီးတဲ့အချိန်မှာသူ့ရဲ့ output ကဒီ video မှာပြန်ဝင်နေနော် so ဒီ video မှာကျွန်တော်ဖွင့်ကြည့်အောင် start recording so hobby okay ရပြီเนาะကျွန်တော်ပြန်ပြီးတော့ပိတ်မယ် so အခုနကျွန်တော်ဒီ assign ကို record လုပ်ပြတာကိုဖန်ပြတာပေါ့เนาะကျွန်တော် minimize လုပ်ပြီးတဲ့နောက်ပိုင်းမှာဒီအခုမှဒီ view layer ဒီ background မှာပဲလုပ်မှာဖြစ်တယ် so အခုနကဒါ basic ဒီ display ကို capture လုပ်တဲ့ဟာပေါ့เนาะ